င်တင်ပိုင်ရှင်ဖြစ်လက်ခံပြီးတော့ရရှိပြီးတဲ့အခါကျမတို့ကိုဘာဖြစ်စေတယ်လဲဆိုဖခင်သခင်ရဲ့သားဖြစ်စေတယ်အာမင်ယောဟန်17မှာဘာပြောလဲဖတ်ကြည့်အောင်ယောဟန်ခရစ်ဝင်ခရစ်တအခန်းငယ်17မှာထိုသူကိုလက်ခံတော်မူသူသည်
အဖေမှာသားနှစ်ယောက်ရှိပထမတစ်ယောက်ကတော့တားငယ်တားငယ်ကဘာလို့လဲဆိုရင်အိမ်ကနေတော့အဖေစီကနေအမွေတောင်းပြီးထွက်သွားတယ်။မိဘမဲ့စိတ်သက်ရှိတဲ့လူတွေကဘာမှကြိုက်ဘူးလဲဆိုလို့ရှိရင်မိဘနားမှာလေရဘလို့မှကြိုက်ဘူးဖြစ်တာ။ဖခင်နဲ့သူတို့နဲ့အတူတူနေတတ်တယ်လို့ခံစားဘူး။မိတ်ဆွေကြီးမှပြောတယ်။သင်နဲ့ဖခင်နဲ့ကသူတို့နေရမှာပေါ့။ဘာဖြစ်လဲဆိုတော့သင်မိသားစုဖြစ်တဲ့ဖခင်ကအဖေကရှိတယ်။အဖေကကောင်းချီးပေးထားတယ်။လူတွေနေမရှိအားလုံးတင်စင်ပေးထားတယ်။ဒါမဲ့အဖေကိုမစကင်းမဆိုင်တော့အဖေရဲ့လုပ်ငန်းနဲ့ငါနဲ့ပါဆိုင်တယ်။ဟေးအဲ့ဒီအရာကဘာကြောင့်မဟုတ်လို့လဲ။ခရိယံဖြစ်လို့လားမဟုတ်ဘူး။ဖခင်သားသမီးမဖြစ်နေလို့လားမဟုတ်ပါဘူး။ဒါပေမဲ့ဖခင်သားဆိုစိတ်တဘောမရတဲ့အတွက်ကြောင့်ဖြစ်တယ်။ကျွန်တော်ဘတော်မှာဖခင်တခင်ကိုချစ်တဲ့အရာဖခင်အတွက်အသက်ရှင်တဲ့အရာနဲ့ကျွန်တော်ဘတော်မှာမထွက်သွားဘူး။ဘတော်မှာကျွန်တော်မထွက်သွား။ဘာကြောင့်မဟုတ်လို့လဲဆိုတော့အဲ့ကျွန်မအဖေရဲ့အလုပ်ဖြစ်တယ်။ကျွန်တော်ရဲ့ဖခင်ရဲ့လုပ်ငန်းကိုကျွန်တော်တို့ကစလုပ်နေတဲ့သူတွေဖြစ်ဖို့ကျွန်တော်တို့မှာတားစိတ်တဘောရှိမှမရမှာဖြစ်တယ်။အာမင်။ဒီသားဆိုတဲ့စိတ်တဘောမရှိတဲ့လူတွေကဖခင်တခင်ရဲ့အလုပ်ကိုစိတ်ဝင်စား။မိဘမဲ့ဆိုတဲ့နှလုံးသားကတော့ကျမတို့ကိုဘာလို့ပဲအာရုံစိုက်စေလဲဆိုကိုယ့်အတွက်ဆိုတဲ့အရာကိုပဲအာရုံစိုက်စေ။ငါအတွက်ငါဘာအကျိုးရှိမလဲ။ငါဘာရနိုင်မလဲ။အဲ့ဒီအကျိုးငါအတွက်အကျိုးရှိလို့ကတော့ဖခင်ကြောင့်ဖြတ်တဲ့ရင်လည်းဖြတ်မယ်။သူ့အထဲမှာလုံခြုံမှုလုံးဝမရှိဘူးဖြစ်တယ်။သူ့ညီအိမ်ကျလာတာကိုတွေ့တဲ့အခါမှာသူဘလို့ခံစားလို့သူကောင်းကြီးတွေကိုသူ့ညီလူယူသွားလိုက်မယ်လို့သူကခံစားတယ်။သူ့အဖို့ကကုန်သွားပြီလေ။ဒါငယ်အပိုင်းကပြီးသွားပြီ။သူ့ရှယ်ယာကုန်သွားပြီ။အထင်းမှာစိတ်ချမှုမရှိ။အထင်းမှာလုံခြုံမှုမရှိ။သူ့ဖေကသူ့ညီအတွက်နွားကလေးကိုတက်ပြီးပွဲလုပ်ပေးတဲ့အခါမှာဘလို့ခံစားလဲဆိုတော့ငါဖေကငါ့ကိုမချစ်ဘူး။ငါနဲ့ငါ့ငွေချင်းတွေပျော်ဖို့အတွက်တစ်ခါမှပွဲမလုပ်ပေးဘူးလေ။ဒါမှမဖြစ်ဘူးလေဆိုတော့သူ့ဖေရဲ့ချစ်ခြင်းကိုမခံစားရ။ကိစ္စဖယားကြောင့်လို့လာနေပြီးတော့ဖယားကိုချစ်နေဆိုမခံစားတဲ့လူတွေရှိနိုင်လားရှိနိုင်လေဘာကြောင့်လို့လို့ခံစားလဲခုအထင်းထဲမှာမိဘနဲ့စိတ်သက်ရှိနေတဲ့အတွက်ကြောင့်ဖြစ်တယ်ဖယားခင်ကကျွန်မတို့ကိုမြင်တဲ့အခါမှာတားဆိုတဲ့မျက်စိနဲ့မြင်ပေမဲ့ကျွန်မတို့ကဖယားကိုမြင်တဲ့အခါမှာဘလို့မြင်လဲဆိုတဲ့အရာကမတူကြဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုကျွန်မတို့ကတားဆိုတဲ့စိတ်တဘောမရှိဘူးဆိုရင်ဖယားမြစ်တာဘလတ်ပဲကျွန်မတို့ကိုထိမင်းခြင်းပေမဲ့ကျွန်မတို့လက်မခံနိုင်ဘူးဖြစ်တယ်ကြိုးစားလို့တင်လို့တာခေါ်လို့အဖေကတင်ကိုချစ်တာမဟုတ်အဖေကတင်ကိုချစ်တဲ့အရာကတင်ဖြစ်တဲ့အတိုင်းတင်ကိုချစ်တာဖြစ်တယ်အာမင်ဖခင်ဒီအိမ်မှာသင်နဲ့ကျမတို့ကောင်းကြီးအများကြီးရှိနေသေးတာဖြစ်တယ်အာမင်သူချို့တွေကဖခင်ခင်ကိုကြောက်တာမှအယမ်းကြောက်တယ်ဖခင်ပြောရင်ဒါဆိုဒါလုပ်တယ်ဒါပေမဲ့ဖခင်ချစ်တယ်ဆိုတော့လက်မခံနိုင်ဘူးဖခင်ချစ်တယ်သူတို့ကိုလည်းလက်မခံနိုင်တဲ့အတွက်သူများကလည်းသူတို့မချစ်နိုင်ဘူးဖြစ်တယ်ဒါကြီးလို့ပဲဘာဖြစ်လဲသူညီကိုမချစ်နိုင်ဘူးအကြောင်းလို့လေဆိုချစ်ချင်းမြတ်တာဆိုတဲ့အရာဘဘောမပေါ့လို့ဖြစ်တယ်။အဲ့ဒီညီကောင်မောင်မတို့ကျမတို့နာခံခြင်းရှိဖို့အရေးကြီးတာဖြစ်တယ်။အမေဒါပေမဲ့အဲ့ဒါနဲ့ပဲမပြီးသေးဘူးဖြစ်တယ်။ဖခင်ကိုချစ်ဖို့လိုတယ်။ဖခင်ရဲ့ချစ်ချင်းမြတ်တာကိုသဘောပေါက်ဖို့လိုတယ်။လူတွေကိုကျမတို့ချစ်ဖို့ရန်တော့လိုအပ်တယ်။တာမေလောက်တော့ငါ့ကိုမချစ်ဘူး။သူ့လောက်တော့ငါ့ကိုမလုပ်ပေးဘူး။အိမ်မှာနေရင်းနဲ့ကိုလက်ခံခြင်းမခံစားရ။လူချို့တွေဖခင်ကတတ်နေတာပဲ။အပြင်ကနေပြန်လာတဲ့တို့နောက်တာရပြီပြန်လာတဲ့သူတပိုးဆိုးတယ်။ဖယားကတော့ချစ်တယ်ဆိုရင်စိတ်ချမှုလုံးဝမရှိဘူးဖြစ်တယ်အထဲထဲမှာ။ကျမတို့ကိုဖယားခင်ကဘလောက်အားနေချက်တွေရှိရှိဘလောက်အမားတွေရှိရှိဖယားခင်လက်ခံတယ်။တဲ့အမားတွေကဘလောက်ပဲချစ်ချင်းကျမပြောမယ်။တဲ့အမားဘလောက်ချီးတာလဲဖယားခင်ယေရှုခရစ်တော်ကကျမတို့အချီးမလာတဲ့အမားတွေအားလုံးတောင်ကကားတွေပေါ်မှာအသေးခံပေးသေးတာဖြစ်တယ်။တဲ့လို့ခွင့်လို့ပို့ရတဲ့ဆောင်းတွေဖြစ်တယ်။အာမင်။အာမင်။ယေရှုကတဲ့အမားတွေအတွက်တဲ့လို့မဖြစ်ပေဘူးဖြစ်တယ်။တဲ့လို့လက်ခံပြီးပြီဖြစ်တယ်။အာမင်။တားဖြစ်ခြင်းတဘောကဘလို့ရနိုင်လဲဆိုတော့ကျမတို့ဖခင်ကနေရင်းနှီးခြင်းအပြင်မရနိုင်တာဖြစ်တယ်။ဒီတားတွေကဘာကြောင့်မလို့တားဆိုရယ်စိတ်တဘောမရဘူးလဲဆိုတော့အဖေနဲ့သူ့ရဲ့ဂျားထဲမှာရင်းနှီးမှုမရှိလို့ဖြစ်တယ်။တားငယ်ကပြန်လာတဲ့အခါနှလုံးသားတကားကိုဖွင့်ပြီးတော့ပြန်လာတယ်။အဖေကိုကျွန်တော်ဖြစ်မှမိပြီ။ကျွန်တော်ပြစ်မှားမိပြီ။နောင်တနဲ့နှလုံးသားတကားကိုဖွင့်ပြီးလေလာရောအဖေကသူ့ရဲ့ချစ်ချင်းမြတ်တာကိုပြတာမှဖြစ်တယ်။အဲဒီဖခင်ကဘလောက်ပဲကျမတို့ကိုချစ်ချင်းမြတ်တာနဲ့လွှမ်းခြုံပေးခြင်းပေမဲ့ကျမတို့ကအခွင့်အရေးမပေးဘူးနှလုံးသားတကားကိုပိတ်ထားတဲ့ဆိုရင်ဖခင်ထည့်ပေးလို့မရဘူး။အိမ်တအိမ်မှာတကားပိတ်ထားရင်ပါဆယ်ဘလောက်လာပို့ခြင်းတွေပို့လို့ရလား။မရဘူး။မရဘူးဘလို့လဲတကားပုတ်ခတ်ထားလို့ဖြစ်တယ်။ဒီလိုပဲကျမတို့နှလုံးသားတကားတွေပုတ်ခတ်
ါရင်ဘုရားကချစ်ချင်းမြတ်တာဘုရားဖြစ်တယ်ဘုရားကချစ်ချင်းမြတ်တာနဲ့လွှမ်းခြုံပေးခြင်းနဲ့ဒါပေမဲ့လွှမ်းခြုံပေးလို့မရဘူးဖြစ်တယ်ဘုရားကလည်းချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ခံယူချက်တွေပြောင်းဖို့လိုတယ်တက္ကိုသူမြင်လေခံယူချက်တွေပြောင်းဖို့လိုတယ်တရားဘုရားသားသမီးဖြစ်တယ်ဆိုစိတ်တဘောကိုပြန်ပြီးတော့နေရာပေးဖို့လိုတယ်သားဆိုရင်စိတ်တဘောကိုကျမတို့နေရာပေးဖို့အတွက်ကျမတို့နှလုံးသားတစ်ခါတွေဖွင့်ဖို့လိုတယ်ယောမဩဇာခန်းကြီးရှစ်အခန်းငယ်၁၆ပြည်နယ်ကသားဖြစ်တယ်ဆိုတဲ့အရာကိုတသက်ခံပေးတယ်ဟာလေလုယာဒီအထက်မှာတသက်ခံမှာသင်စိတ်တဘောတွေမှာတသက်ခံပေးမှာဖြစ်တယ်သားဆိုရင်နဲ့ဖယားခင်အမွေခံဖြစ်တယ်ဟာလေလုယာရင့်ချတဲ့သားဖြစ်လာမယ်ဆိုရင်နဲ့သင်မှာတဲ့ဘာဖြစ်မယ်လဲအမွေခံဖြစ်မယ်အာမင်သားအကြီးရပြောတယ်ဖေအဖေတဲ့အဖေကတဲ့အဖေသားအိမ်ကနေပြီးတော့ထွက်သွားပြီးတော့ဟောပြည့်တစားနေနေပျော်ပါပြီးတော့ပြန်လာတဲ့သားထွက်ကြတော့တဲ့စူဖြိုးတဲ့နွားကိုပေးတယ်။ဒါပေမဲ့ကျွန်တော်အတွက်ကြတော့တဲ့အဖေကတဲ့စိတ်ကလေးတစ်ခါမှမပေးဘူးတဲ့။ပြီးမှပဲစိတ်မပါလို့အချိုးစားမယ်။အလုံးမယ်။အချိုးစားရင်တော့ဘုရားကအောင်ကြည့်ပေးပါမယ်။အချိုးဆိုင်တော့ဖျံမအောင်ပြန်ပြီးတော့မျက်နှာသာပေးပါမယ်။သူများထမ်းမအောင်ချုံချင်းရမှာပဲ။ဟဲ့တားပြောလေ။ဘေးကျတော့ခါမစိတ်ကလေးတော့မပေးဘူး။အဲ့ခါဖျံမပြန်ချေလေသေးလား။အဲဟန်ကောင်းတယ်။ငါမရှိတဲ့မြတ်အားလုံးကမင်းဟာလေ။အမွေခံဆိုတော့သူမရှိတဲ့အရာအားလုံးဖျံမရှိတဲ့အရာအားလုံးကျမတို့ဥစ္စာပဲဖြစ်နေ။အွေမရောက်သေးခင်ပါတဲ့။အမွေကိုတဲ့ဘန္နာထိန်လက်မှအထားလေတဲ့ဟုတ်လား။အွေရောက်မှလေအဲ့ဒီအမွေကိုပြန်ပြီးတော့အွေခံရတယ်တနေ့ကျမှဖြစ်တယ်ဒါပေမဲ့ကျမတို့က mature မဖြစ်လာဘူးရင့်ချင်တဲ့အွေတခုမရောက်လာဘူးဆိုရင်အမွေကိုမခံရဘူးဖြစ်သွားအဲ့တော့အမွေခံဖြစ်ဖို့ရန်တော့မလုပ်ရမယ်လေခရစ်တော်နဲ့အတူဆင်းရဲဒုက္ခကိုခံရမယ်တင်းတော့အားလုံးကဘုရားသားသမီးတွေဖြစ်တဲ့အမွေခံဖြစ်ပြီအာမင်ဒါပေမဲ့ဘသူကပဲအမွေကိုရတယ်လေဆိုရင်အွေရောက်တဲ့သူကလည်းရအဲ့တော့အွေရောက်တဲ့သူကဘလို့အွေရောက်လာလဲခရစ်တော်နဲ့အတူဆင်းရဲဒုက္ခကိုခံခြင်းအဖြစ်အွေရောက်လာဒီလောကကိုယေရှုကလူသားတယောက်ကဲ့သို့ပဲလာတယ်။လူသားတယောက်ကဲ့သို့ပဲတွားလာခဲ့တယ်။ဒီနေ့ခရစ်တော်နဲ့အတူတည်ခံလို့ဆိုတော့ဒီနေ့ကျမတို့လူသားဖြစ်ပါတယ်ကျမတို့ဒီနေ့ချင်းပါ။အာမင်။ဒါပေမဲ့ကျမတို့ဘာလို့ဘုလိုအပ်လဲဆိုရင်ဒီနေ့ဖြတ်တန်းတဲ့အရာတွေပါ။ဒီခရစ်တော်ကဲ့သို့တည်ခံခြင်းနဲ့ကျမတို့တွားဖို့လိုအပ်တယ်။ယေရှုကတည်ခံတယ်။ဒီ30တိတိစောင့်။ဘာအမှုတော်လုပ်ငန်းမှယေရှုမလုပ်သေးဘူး။ဖခင်ကကျမတို့ကိုအမွေမပေးချင်တာပေါ့။ဒါပေမဲ့တည်ခံစောင့်။ဘာကြောင့်ဘုလိုလဲ။ไอ้กาลามันเต้าบรูโลวะเลยพระอาจารย์พี่อ่ะตีเลยชุนไส้แต่แม้ชื่อหนูเนี่ยก้องจี้สเปเชียลพี่น่ะพระอาจารย์ถอดออกมาตีไอ้ชุนไส้เนี่ยชื่อหนูพระอาจารย์ไปดิอมวยเนี่ยกระดูกเนี่ยไปต้าดิไปต้าเนี่ยบรูไส้ตะโบชื่อหนูเนี่ยอภิงารู้ไอ้พาร์คิงဖြစ်တယ်ไอ้พาร์คิงไส้ชามันเปียชื่อไอ้พาร์คิงอาโกดิไอ้พาร์คิงอลุกตรุเนี่ยอลุกโลคันอยู่เลยไอ้พาร์คิงชื่อแต่อย่างโตรุชื่อไอ้พ่อกินมูเนี่ยไอ้อย่างโตรุมูเนี่ยอภิตั้วในเนี่ยมาอดุปาเนี่ยตาบลูขึ้นอย่างเลยสว่าอภิก็อยินจะเบ้อ่ะคืออนุกาอมวยต้าวมาเมอนุหมอตาบลูรู้ว่ามันเลยสว่าเตียนมาเมอนุขึ้นอชุลุยพี่ตึกชินยังหลูชินเนี่ยอะเต็นเนาะอ๋อพี่ตึกชินยังสั่งนะทําไมพยาธิมาเป้งตรุไอ้อมวยบาลุเลยตีล่ะตรุตาไม่ขึ้นตรุบาลุขึ้นล่ะပေးတယ်ရလို့ရှင်အာကိုမရှင်ကဘုလို့ရောအဲ့တော့တာသမီးဖြစ်တဲ့ပုံစံဘယ်လိုလဲဆိုတော့ဖခင်ကကျမတို့ကိုသင်ပေးတာဖြစ်တယ်ဘယ်လိုမျိုးတာသမီးဖြစ်ရမလဲဖခင်ရဲ့တာသမီးအာမင်အာမင်အဲ့ကျမတို့ဖခင်ကိုသင်ပေးတဲ့အရာကျမတို့လက်ခံဖို့လိုတယ်ကျမတို့ရဲ့ဝိညာဉ်ဖခင်မိခင်တွေကိုကျမတို့ဝန်ခံဖို့လိုတယ်ဒါဆိုတာဝန်ခံတယ်ဒါဆိုတာအဖေအောက်မှာနှိမ်ချအာမင်အာမင်ဝိညာဉ်ကြီးရမှာ authority မှာဖျားထားထားတဲ့သူတွေဝန်ခံဖို့လိုအပ်တယ်။ယေရှုခရစ်တော်ကောင်းကင်ကခမည်းတော်ကပြောလဲဆိုသင်ငါငါနှစ်သက်မဲ့လို့ရမရဲ့ချစ်သားဖြစ်နေ။ယေရှုနဲ့ချစ်ခံတဲ့ချင်းပြောတယ်။တကယ်စစ်စစ်သားချင်းနဲ့ဘာဖြစ်လို့ဒီညာလိုရတာလဲ။ဖျားခင်တို့ချစ်တာယေရှုမှမသိလို့ငါလောကကြီးမှာလာတာ။မဟုတ်ဘူးဖြစ်တယ်။ယေရှုကသင်ပေးနေတာဖြစ်တယ်။အဖေရဲ့ချစ်ခြင်းနဲ့သူနဲ့အတူအလုပ်လုပ်တယ်ဖြစ်တယ်ဆိုတာလူတွေကိုသင်ပေးတယ်။ဒါဘယ်လိုလုပ်ရလဲဆိုတာသင်ပေးနေတာဖြစ်တယ်။ဒါဆိုတာအဖေရဲ့ချစ်ခြင်းမြတ်တာအမေနဲ့ခံယူတာ။ယေရှုကစုံစမ်းခြင်းနေတဲ့မှာဒါတရားအနေနဲ့မတည့်ရခင်ဖြစ်တယ်။အာမင်။ယေရှု
ါပဲယေရှုကဝိညာဉ်ပိတ်သိမ်းတဲ့အမှုတော်ဆောက်ဆောင်ယေရှုအမှုတော်ဆောက်ဆောင်တဲ့အခါနမိတ်လက္ခဏာတွေအများကြီးဖြစ်တယ်လူနာတွေအများကြီးကျန်းမာတယ်နတ်ဆိုးတွေထွက်တယ်တန်ရှင်တော်ဝိညာဉ်တော်ရဲ့ပိတ်သိမ်းခြင်းနဲ့အမှုတော်ဆောက်တယ်ဒီနေ့ကျမတို့ရမယ့်အမွေကိုပဲကျမတို့ကဆောင်ပြီးတော့တားဘလို့ဖြစ်ရမလဲမသိဘူးဆိုရင်အဲ့နှမျိုးစရာကောင်းတဲ့အခွင့်အရေးအမေအခုတင်လို့ရမယ့်အလုပ်ကထိုသခင်နဲ့အတူစင်ရဲ့ဒုက္ခကိုခံရမယ်ယေရှုကဒီလောကကြီးထဲမှာအမှုတော်ဆောင်တဲ့အခါတားတယောက်အနေနဲ့အမှုတော်ဆောင်ခဲ့တာဖြစ်တယ်အဖေအနေနဲ့လာပြီးအမှုတော်ဆောင်ကိုရောကျွန်တော်အလိုတိုင်းဖြစ်စေကိုရောအလိုတိုင်းဖြစ်စေအာမင်တားတယောက်ကဲ့သို့ဘုန်းခံခြင်းနဲ့အမှုဆောင်ခဲ့တာဖြစ်တယ်အာမင်ဒီအိမ်ထဲမှာဒီတား